မနိုင်ငံဆိုင်ရာအမေရိကန်မူဝါဒရေးရာညှိနှိုင်းရေးမှူးဒဲရစ်မစ်ချန်နဲ့အမေရိကန်လက်ထောက်နိုင်ငံရဲ့ဝန်ကြီးမက်ကယ်ပိုစနာတို့ဟာမနေ့ကညနေပိုင်းကလူထုကောင်းဆောင်ဒေါ်ဆန်းစုကြည်နဲ့တွေ့ဆုံခဲ့ကြပါတယ်။ကဲ့သို့ရိတ်တာလန်ကဒေါ်ဆန်းစုကြည်ရဲ့နေမှာပဲတွေ့ဆုံခဲ့တာဖြစ်ပြီးအဲ့ဒီမှာပဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒူဥခရဦးတင်ဦးအပါအဝင်အဖွဲ့ချုပ်ရဲ့ဥဆောင်ကော်မတီဝင်တွေနဲ့ဆက်လက်တွေ့ဆုံခဲ့ပါသေးတယ်။အဲ့ဒီလိုတွေ့ဆုံရမှာအဖွဲ့ချုပ်ခေါင်းဆောင်တချို့ကလက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးဖြစ်စဉ်တွေနဲ့ပတ်သက်လို့လိုအပ်ချက်တွေကိုထောက်ပြပြောဆိုခဲ့တယ်လို့သိရပါဗျာ။အကျိုးရှိတဲ့ဒီလိုတွေ့ဆုံမှုမျိုးနောက်ပိုင်းမှာလည်းဆက်လက်ပြုလုပ်သွားမှာဖြစ်တယ်လို့တွေ့ဆုံပွဲအပြီးမှာအမေရိကန်ထူးတန်တမန်ဒဲရစ်မစ်ချဲအဖွဲ့ကသတင်းနောက်တွေကိုပြောကြားသွားခဲ့ပါတယ်။အမေရိကန်အစိုးရရဲ့ကိုယ်စားလှယ်နှစ်ဦးဟာသူတို့ရဲ့ခရီးစဉ်အတွင်းမကြသေးခင်ကလူချင်းချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာတဲ့လူရှင်တော်ကိုယ်စားကနာပါဝင်မဆဆုနွေကိုညင်ညီဦးကိုအာဂါဘိုမထထက်ဦးဝေစမ်းသောကိုကိုကြီးတို့နဲ့လည်းတွေ့ဆုံခဲ့ပြီးထောင်နှင်းအခြေအနေတွေနဲ့ပတ်သက်လို့မေးမြန်းသွားခဲ့ပါသေးတယ်။Ah, ah.